သာသနာတော်နှစ်2564နှစ်ကောဇာတက္ကရီ1382ခုနှစ်နတ်တော်လာပြီးကျော်12ရက်2021ခုနှစ်ဇန်နဝါရီလ10ရက်တနင်္ဂနွေနေ့ရန်ကုန်မြို့ဦးဝင်းတော်သိန်းစိုးသာသမီမြေမြစ်မိသားစုနဲ့စင်ကာပူနိုင်ငံဦးအောင်တန်းကြီးဒေါက်တာခင်ခင်ဝင်းမိသားစုတို့ဤဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌ဟောကြားအပ်တော်မကျမ်းမာသူများနှလုံးသွင်းရန်တရားလောကမှာတရားထုတ်တယ်ဆိုတာအချိန်နဲ့အခါနဲ့ဆေးရိုက်တဲ့ဝါသနာနဲ့ကိုင်းကြည့်အောင်မြတ်စွာဘုရားကကမ္မထာအမျိုးမျိုးကိုဟောကြားခဲ့တာလူတွေယောဂကုတဲ့ဆေးတောင်မှပဲအမျိုးမျိုးဖော်ဆကြရတာဖြစ်တယ်တမျိုးတည်းမဟုတ်ဘူးအဲ့တော့မြတ်စွာဘုရားတရားတော်မှာလည်းပဲသမထဝိပဿနာတရားလို့အချုပ်အဖြစ်ပြောတော်တယ်ပဲသမထတရားဝိပဿနာတရားမျိုးမျိုးရှိတဲ့ထင်မယ်ကိုယ်စိတ်နဲ့ကိုင်းကြည့်တဲ့နှလုံးသွင်းတရားဟာအရေးကြီးတယ်ပေါ့နော်ကိုယ်စိတ်နဲ့ကိုင်းကြည့်တဲ့နှလုံးသွင်းတရားကိုနှလုံးသွင်းမှယောဂနဲ့စိတ်တက်အောင်ပေးစွာလို့ဖြစ်ပေါ်နေတဲ့စိတ်ရဲ့အခြေအနေတွေဟာပြောင်းလဲပြီးတော့ကောင်းတဲ့အခြေအနေတစ်ခုရနိုင်တယ်။ဒါကြောင့်မို့သမာအဖြစ်တရားထုတ်တယ်တရားထုတ်တယ်ဆိုတာတစ်မျိုးတည်းထုတ်နေရတာမဟုတ်ဘူး။လောကမှာအာယုန်တွေဟာအမျိုးမျိုးရှိသည့်အတွက်ကြောင့်ကိုယ်မှာကိုယ်စိတ်အခြေအနေမှာဘယ်လိုအာယုန်တွေနဲ့ကျုံတွေ့ပြီးဘလို့ပတ်ဝန်းကျင်နဲ့ရှိနေတယ်ဆိုတဲ့အပေါ်မှာစဉ်းဉဏ်သုံးသပ်ပြီးတော့ဘာတရားနှလုံးသွင်းရမလဲဆိုတာမျိုးမြတ်စွာဘုရားခွဲခြားပြီးတော့ဟောထားတာရှိတယ်အချို့အပြင်ပြောလိုက်လို့ရှင်မြတ်စွာဘုရားဟောထားတာကမ္မထာ40ကမ္မထာ40ဆိုတာကမ္မထာထုတ်တဲ့အခါမှာအာယုံပြည့်ရမဲ့ကမ္မထာရဲ့အာယုံအကြောင်းအရာ40လို့ဆိုလို့ရပေါ့နော်အဲ့ထက်မှဒီမှာစင်ပွဲသွားတာတွေစင်ပွားသွားတဲ့ဟာတွေရှိသေးတယ်ပေါ့ဆေးတောက်တဲ့အခါမှာကိုယ်ယောဂနဲ့ကိုင်းကြီးတဲ့ဆေးရှိတယ်လို့အထွေထွေယောဂပြောင်းနိုင်တဲ့ဆေးမျိုးလည်းရှိတာပဲ။ဟောကမ္မထာဆိုတာလည်းပဲအဲ့တိုင်းပဲ။ကိုယ်မှာဖြစ်နေတဲ့အခြေအနေတစ်ခုပေါ်မှာကုစားရတဲ့နှလုံးသွင်းတရားပဲဖြစ်တယ်။ကိုယ်မှာဖြစ်ပေါ်နေတဲ့အခြေအနေတစ်ခုကိုစဉ်းဉဏ်သုံးသပ်ပြီးအဲ့ဒီအခြေအနေနဲ့ကိုက်ကြည့်တဲ့နှလုံးသွင်းမျိုးကိုနှလုံးသွင်းရမှာ။အလုံးခြုံကြည့်လိုက်တဲ့အခါကျတော့ကမ္မထာထုတ်တယ်ဆိုတာယောနိသောမနတိကာရတဲ့မှာအကျုံးဝင်နေပေါ့ wise attention လို့ဆိုတဲ့အသိဉာဏ်နဲ့စဉ်းဉဏ်သုံးသပ်မှုတစ်ခုပါပဲအဲစဉ်းဉဏ်သုံးသပ်တဲ့အခါမှာကိုယ်မှာကိုယ်စိတ်ထဲမှာဖြစ်ပေါ်နေတဲ့အခြေအနေနဲ့ကိုက်ကြည့်တဲ့ဟာကိုပို့ပြီးတော့နှလုံးသွင်းပို့ပြီးတော့အဲ့ဒီဖြစ်ပေါ်နေတဲ့မကောင်းတဲ့စိတ်အခြေအနေတခုကိုပျောက်စေပြီးတော့ကောင်းတဲ့စိတ်အခြေအနေတခုကိုဖြစ်ပေါ်စေနိုင်တယ်။အဒီမှာမကျမ်းမာသူများနှလုံးသွင်းရတရားဆိုတာရသော်ပြဲကိုယ်တိုင်ကအခြေအနေရဟောထားခဲ့တဲ့တရားတွေပဲအခြေအနေနဲ့ကိုက်ညီအောင်ဟုတ်တယ်တရားအဲ့တော့
ဘယ်မှာဟောရတော့ဘူးဆိုတဲ့ဒီတုတ်တန်လေးရဲ့အစရသဗျာဟာဝိသိတိုင်းဝိသလိမြို့ကုတကရတောင်းတာလာကျောင်းတိုက်ကိုရှောက်ရှိနေတဲ့အခိုက်မှာတပါးရင်ကိအောင်ခြင်းလို့ဆိုတဲ့ကမ္မထာနှလုံးသွင်းခြင်းတရားဆင်ခြင်းခြင်းဒီအခါမှာသရဝေယင်းဝါရဝင်အောင်မှာတပါးရင်ကိအောင်နေထိုင်ပြီးတဲ့အခါမှာကုဏ္ဏဂရသာလကျောင်းထဲမှာဆောက်လုပ်ထားတဲ့မကြမ်းမမာတဲ့ယဟန်နေနေတဲ့ခိလနသာလလို့ခေါ်တဲ့အစာဦးရှိတယ်။မကြမ်းမာတဲ့ယဟန်နေဟာအဲ့ဒီခိလနသာလဆိုတဲ့အစာဦးထဲမှာတွားရောက်ပြီးတော့တရင်သုံးနေချာတယ်။တရဝတိုင်းတရဝတိုင်းရုပ်ခန္ဓာကြီးရှိနေလို့ရှိရင်ခန္ဓာကြီးရှိနေလို့ရှိရင်မကြမ်းမာမှုဆိုတာဖြစ်လာတတ်တယ်။ရသဗျာကိုယ်တိုင်းတော့မှမကြမ်းမာတဲ့အခါမကြမ်းမာမှုဖြစ်တယ်။အဲလိုမကြမ်းမာမှုဖြစ်ပေါ်နေတဲ့ပုံကိုယ်ရည်အရှင်ပြည့်စည်ရန်အတွက်ခိလနသာလာမကြမ်းမာတဲ့ပုံကိုယ်ရည်နေထိုင်တဲ့အဆောင်ကျောင်းဆောင်မှာရသဗျာခိလနရေစီကြွသွားတယ်တဲ့အဲ့လိုကြွသွားတဲ့အခါမှာယဟန်တစ်ပါးဟာမကြမ်းမှဖြစ်တာအတော်လေးနဲ့အာနေနေတဲ့ယဟန်တစ်ပါးမကြမ်းမှဖြစ်ပြီးတော့အင်အားတွေတော်ရုပ်လျော့နေတဲ့ယဟန်တစ်ပါးကိုအကြောင်းပြုပြီးတော့သစ္စာဘုရားကအတူတူကလိုက်ပါလာတဲ့ယဟန်တွေရောကိလနာယဟန်တွေရောအားလုံးကိုဒီကမ္မထံကိုဟောခဲ့တာပဲဖြစ်တယ်။ဒါကြောင့်မို့ဒီကမ္မထံကိုမကြမ်းမသူများနှလုံးသွင်းရန်တရားလို့မှတ်သားကြအောင်ပါဖြစ်။မကြမ်းမမှုဆိုတာလူဟာစင်္ထာဝရကြမ်းမနေကြတာမဟုတ်ဘူးမကြမ်းမတဲ့အခါရှိတယ်။ရှိရင်ဘယ်တရားမျိုးကိုနှလုံးသွင်းသင့်တယ်လဲနှလုံးသွင်းရင်ဘယ်လိုအကျိုးသက်ရောက်မှုရှိတယ်လဲဆိုတာကိုမြတ်စွာဘုရားကရှင်းရှင်းဒီတရားမှဟောထားတာရှိတယ်။အဲ့မှာမြတ်စွာဘုရားယဟန်တွေကိုဟောတာတရားကတော့တူတူလေးပဲယံကင်စီဘိက္ခူဘိက္ခုဒုပလံခိလနကံပင်စဓမ္မာနဝိဇဟန္တိဆိုလိုတဲ့အဓိပ္ပာယ်ကမကြမ်းမာလို့အင်အားလျော့ပါနေတဲ့ပြည်သည်ယဟန်ကိုပဲဖြစ်ဖြစ်ဟောဒီနှလုံးသွင်းရမည်တရား၅မျိုးသူနှလုံးသွင်းနေမယ်ဆိုရင်ဒီတရား၅မျိုးကိုသူလက်လွတ်မထားဘူးဆိုလို့ရှိရင်စင်တစိုက်နှလုံးသွင်းနေမယ်ဆိုလို့ရှိရင်တတိတံပါဋိကင်ခံဒီကျိုးကျေးဇူးကိုမျှော်လင့်ရတယ်တဲ့ဒီကမ္မထံ၅မျိုးမြတ်စွာဘုရားဒီမှာကမ္မထံဆိုတာနှလုံးသွင်းမှုအချက်လက်တွေပေါ့နှလုံးသွင်းမှုအာယုန်တွေမြတ်စွာဘုရားပေးတယ်အဲ့ဒီ၅မျိုးကိုနှလုံးသွင်းမယ်ဆိုလို့ရှိရင်ဖော်ပြတဲ့အကျိုးကျေးဇူးကိုမျှော်လင့်နိုင်တယ်ဘာလို့ဆိုတော့နတ်စီရတေဝအာတဝနံခယအနာတဝံစေတောဝိမုတ်တိပညာဝိမုတ်တိဒိဋ္ဌိဝဓမ္မေတံပညာသစ္စိကတဝဥပတံပစ္စဝိဟရတိအချုပ်ပြောလိုက်တာကယဟန္တာဖြစ်ဖို့တောင်မျှော်လင့်နိုင်တယ်လို့ဆိုလိုတဲ့အထိပ်ပဲဒီတရားနှလုံးသွင်းကိုဒီတရားကိုပကြမ်းမှာဖြစ်နေတဲ့အချိန်မှာစင်စက်မပြတ်နှလုံးသွင်းနေမယ်ဆိုရင်တဲ့ဒီတရားတွေကသူ့ကိုရှင်နေနှလုံးထဲမှာစွဲနေတဲ့အာသဝတရားတွေကုန်ပြီးတော့အာသဝကင်းတဲ့ရတ္တမေရတ္တဖို့
ยมบัวมาเวกูไรนี่สิบีปีสุดเนี่ยนี่ทำอยู่ยาวชินไหนเนี่ยสุดละทิ้งอายุนั่งลงตัวนี้สิยันน่ะเส้นที่อ่อนชินไหนเนี่ยรู้เปล่าละมาจำมาพิจารณาเรื่องสิมาถ้ากูอายุสุดจะวิ่งนั่งลงตัวเองมาจ้างเอง กี่ด่าตัวอะไรกงตัวอะไรยังน่าพิจิกุญญ์ยอลินลูดองยังไหนเนี่ยตามาพี่เบียร์เนาะกับร้านนั่งลงด้วยนั่งลงด้วยลูกเบียร์จ่ายไปบ้านนั่งลงด้วยยังมาเลยไปหาอุศลุราเลยส์ยังสบยังก็ตุนี่อันนั้นดูฮอตฮะเนาะกับร้านนี้มีวิวชีวิตเราหนีไม่ก่อนเดี๋ยวมันจะมีสุรุษีไปลุดยามอยู่นั่งลงด้วยยังมาเลย เอริมาเนี่ยสบายงามอยู่ทุกอย่างท่านอีดาเป็นคุยเป็นคู่อาตุบานุปติกายวิหารดีปัจจุบันนั้นเราดูเรื่องมาโกขณะโกเลตัวดามุสระมันเก่งยังโกขณะโกเลตัวดามุมันเก่งนั่นลู คนเรียนดีเรื่องปกุฎีก็ไปวันเช้าปกุฎีพอมาแต่ดามุสอะไรมาเกี่ยวแต่ดามินทำไมเช่นลูกสุดเลยแต่นาราก็เปล่าลูกฟูลวันนี้เลยอะไรเช่นมาแต่ดามินมีอะไรลูกสิอะไรมาเปล่าเนี่ยเพียงทุกข์ยากไหนเนี่ยไปว่าเอ๋ยเช่นมาแต่ยังมู แต่ดาวมุกชอบชาบุพระมาดูอัตุกามะกรรมฐานนั่นลงตัวยามะกรรมฐานก็รออัตุภาลูปติโกโกโกโยโกปะวันชิญโยสวัสดิโกขณะกูเลยไม่ได้ไม่ได้ยงสบายสุรีนี่ทำอยู่สิ่งนี้ต้องได้ผลรู้เลย คนเนี่ยจงด้วยนิยาเรศสันนิยาเรปุกุริเอขณะกูหาเลเวไม่ได้ไม่ได้ยังสบายสุรากูสิ่งนี้ด้วยโจจันสิ่งนี้กูรู้อะไรอาตุบาลูปติอิสาไม่ได้เดือดสุรากูเช่นนี้ทัดทัดอดีตยันเนี่ยสู้สู้ใส่ใส่ชัวชูนิยามเราไม่รู้ชัวมาแล้วส์ ก็ขณะกูจีกูจีบีโรเลยโอ้ที่ขณะกูจีฮะอภิเษกมันนี่ก็ได้ไอ้ยี่ลีเนี่ยพงบีโรอวดจะสั่งเสียงทารุอวดจะสั่งเรื่องเสียงทารุอ่ะมวยนั่นได้เรื่องอ่ะต้องบีทารุนั่นเสียงลีเรตายันลีเรลุที่อาบีเมลุขณะกูเรียกอ่ะอ่ะด้วยมันกูจีเลยแม่สุรุษี มาตรีเซียรีเนปจีดีเดขณะกูว่าทวดมีอ่ะกูบอกตัวอะไรมาว่าลูกสุดเลยได้ลูกขณะกูว่าทวดได้หายอ่ะแต่คู่มาเนตเซียมชิวสวาตุยโดนได้เอาอาตุมาลูกขอร้องมันได้ไม่ได้ยังจะเวรีกูสิ่งนี้ต้องได้ยังไม่เอร่ามาที่เสียดาวมาตัวดาวมุดดำเป็นมุสุดเลย ถ้าก้าวเข้าลุยอะไรเราโกโก้กูตัวดังนี้จริงตัวว่ากูตัวดังจริงอ่ะพี่บอกว่ากูไม่กังวลอะไรเอาหนึ่งกังวลทำไมได้พี่นี่วิสุรุษีกูขณะกูยังไม่ได้มีอุสิอะไรอยู่ด้วยบ้าเลยกูตัดดีเลยมาเลยได้ด้วยสามีมวยเงินเชิดเลยเด็ดตัวยิสุเลยขณะกูมามีอะไรสิไปนี่กูจีบี สมัยฮะมาดริดยาเก่าเนี่ยมวยเนี่ยฮะเลยเว้ยมาดริดยาเก่าเนี่ยเอเกวีนั่นน่ะเล่นใจเนี่ยมาทำไว้นี่ไปกันดีอันน่ะฮะสัวเลยเชิดเลยเดี๋ยวฮะเลยลาบเปลี่ยนท่าเลยข้ามาเนี่ยเดี๋ยวจะเอาคนรู้ที่นั่นเลยขณะกูเนี่ยกวนตัวนั้นเนี่ยจะไปเนี่ยติงท่าเดียวจะคุ้มมันไม่ชิวตัวรู้สัวเลยทูดูเว้ยที่ได้เนี่ยไหม ตัวสุระตุนียาก็เป็นยาวตัวลุ่ยสิแต่ดูมาเนี่ยเดี๋ยวเสียก่อนเนี่ยนี่ทำยังไม่ชิว
ရေရူရေပါဆိုတာလဲဒီတိုင်းပဲအဲ့တော့ခန္ဓာကိုယ်မှာရှိသည်မြအရာတွေဟာဘယ်ရာသီတန်မိုးရှိပြီဘယ်ရာသီနှစ်သက်เสียကောင်းတယ်လဲဆိုတာတွေးလိုက်လို့ရှင်အလုံးဟာမနှစ်သက်เสียကောင်းတာလေနှစ်သက်เสียကောင်းတာတစ်ခုမှမရှိဘူးလူတွေရဲ့ခန္ဓာကိုယ်မှာရှိတဲ့ရှူပေါက်တွေကထွက်လာတဲ့အရာတွေမျက်စိကထွက်လာတဲ့မျက်ဝတ်မျက်ခြေနားကထွက်လာတဲ့နှာဖာခြေနှာခေါင်းကထွက်လာတဲ့နှာခြေဆိုလိုခန္ဓာကိုယ်မှာထွက်လာသည်ဗျပါးစပ်ကထွက်လာတဲ့တန်တွေးဘယ်နေရာကထွက်လာလာထွက်လာတဲ့အရာတစ်ခုတည်းဟာမွေးကြိုင်ပြီးတော့ထွက်လာတာတစ်ခုမှမရှိဘူးနှစ်သက်เสียတစ်စုံတစ်ခုမှမရှိဘူးခန္ဓာကိုယ်အတွင်းဟာပုတ်သူပြီးယွန်စရာကောင်းနေတဲ့မစင်ကြဲတဲ့အရာတွေနဲ့ပြည့်နေတယ်ဆိုတာကိုဒါကိုနှလုံးသွင်းတာကိုအတုဝနုပတိလို့ပြောတာနော်မတင်တယ်ဘူးဆိုတာကိုတတ်နေတဲ့တော့တွေးကြည့်လိုက်အဲ့လိုတွေးကြည့်ရတဲ့အဲ့ကိုကိုကိုတွေ့တာတဲ့ကိုရုပ်အစင်းပေါ်မှာတွေ့တာတဲ့သူများရုပ်အစင်းပေါ်မှာတွေ့တာတဲ့တဏှာရာကဖြစ်နေသေးတယ်ဆိုရင်ဒါမဟုတ်သေးဘူးတွေးလိုက်လို့ရှင်တော့တွေ့တာမှုတွေရောကြတော့မှသိကြတယ်လူတွေကအပေါ်ယံလေးကြည့်ပြီးတော့လှရပါတဲ့ထင်မှတဏှာရာဂဆိုတာလာတယ်တဏှာရာဂသည်ရှင်စရာနဲ့သူကမဖြစ်ဘူးရှင်စရာတွေးလိုက်ရင်အဲ့ဒီပစ္စည်းဥထုပေါ်မှာသူကလိုချင်တဲ့တတ်မဲ့မှုဆိုတာမဖြစ်ဘူးတော့တွေ့တာမှုတတ်မဲ့မှုတွေဟာနှစ်သက်စရာကောင်းတာတွေးမိမှဥပမာမဲ့ကိုလဲကိုအသားရည်လေးကလှပတယ်လို့ထင်နေတယ်ကိုဆွေရင်လေးကလှပတယ်လို့ထင်နေတယ်ကိုမွေးခြင်းလေးကလှပနေတယ်ခြေသက်လက်သေးတွေကလှပနေတယ်လို့လှပမှုတဲလို့စိတ်ထဲမှာအာယုပြုတ်နေလို့ရှိရင်တော့တွေ့တာမှုတွေကတိုးတက်လာမှာပဲတွေ့တာမှုတွေကတက်လာအဲ့ဓာရီတခုမှတင့်တယ်မှုမရှိဘူးအလုံးဟာမတည့်မတည့်ယွန်းစွဲရည်သာဖြစ်တယ်လို့ဆင်ញင်လိုက်တာနဲ့တပြိုင်နဲ့ခန္ဓာကိုယ်ပေါ်မှာတွေ့တားနေတဲ့အရာတွေဟာရောကြသွားတယ်တဏှာရာကရောကြသွားတယ်နောက်ဆုံးလုံးဝမပြောက်တော့မှတရင်ကပဟံလို့ခေါ်တဲ့နှလုံးသွင်းတဲ့အခိုက်လေးမှာနှလုံးသွင်းမှုကြောင့်တွေ့တာမှုကပျောက်ဆုံးသွားသူများကိုတွေ့တာလို့ရှင်လေသူများရဲ့မတိရိစရာသူများခန္ဓာကိုယ်ရဲ့မတိရိစရာရှုံမွေးရာတွေကိုအလေးနဲ့စဉ်းကျင်စဉ်းစားကြည့်လိုက်လို့ရှိရင်တွေ့တာမှုဆိုပျောက်သွားမှာမြတ်စွာဘုရားကမာဂန္ဒီပုံနာကြီးကိုပြောတဲ့စကားလို့ပဲတကယ်တော့မာဂန္ဒီဆိုတာအရွယ်လေးရလဲငယ်တယ်အလွန်လဲချောအလွန်လဲလှလဲပုံနဲ့ပုံနမလေးပေါ့အမှန်တမ်းချောလွန်အကြီးလို့သူ့သမီးနဲ့တန်တဲ့လူကိုရှာလို့မရနောက်ဆုံးမှာမြတ်စွာဘုရားရဲ့ရုပ်အစင်းကိုသွားကြပြီဘုရားစီလအနှင်းတဲ့အခါမှာဘလောက်ပဲချောချောလှလှအပေါ်ယံလှတာဆိုတာကိုမြတ်စွာဘုရားထောက်ပြပြီ။နော်အပြင်ဘက်ကသာဆန်းကျဲနေတဲ့အတွင်းထဲမှာယွန်စရာကောင်းတဲ့မစင်အိုးဆိုပြီးတော့မစင်အိုးဟာအပြင်ဘက်ကတော့လှပတွေလှုပ်ထားလို့ပြင်ကကြည့်ရင်တော့လှသလိုရှိတယ်။သို့တော့အဲ့ဒီအိုးကိုမဖွင့်လိုက်နဲ့ဖွင့်လိုက်ရင်နှာခေါင်းပိတ်ရမယ်အနန္တိချွေကို။အဲ့တော့လူခန္ဓာကိုယ်ကြီးကလည်းမြတ်စွာဘုရားကအဲ့ဒီသဘောကိုပုံအောင်ပြောလိုက်တာမုဋ္ဌကရိတာပုံနံကျင်ကြီးကျင်ငယ်တွေယွန်းစရာတွေနဲ့ပြည့်နေတယ်တင့်သမီးရဲ့ခန္ဓာကိုယ်ကိုငါခြေနဲ့တောင်မထိကျင်ဘူးလို့ပြောလိုက်တာဒါအတုကကမ္မထံကိုခေါ်လိုက်တာပဲเนาะတော့လူတိုင်းလူတိုင်းဟာကိုဖြစ်စေသူများကိုဖြစ်စေတတမှုတွေဖြစ်လာတဲ့ဆိုလို့ရှိရင်ဒါကိုနှလုံးသွင်းရမှာဘလို့ယွန်စရာကောင်းနေတာတွေနဲ့ပြည့်နေတယ်ဆိုတော့နှလုံးသွင်းရ
အဲ့လိုနှလုံးသွင်းလိုက်လို့ရှိရင်တော့တွေ့တာမှုဆိုတဲ့တော့ကတတင်းကားအပြင်ကြီးတော့မှာပဲရှိပါများတဲ့အခါကျတော့သူဟာထက်တန်လာမှုမဖြစ်တော့ဘူးဘာလို့ဆိုတော့အတုဝကမထမ်းရှိပါများလာတဲ့အခါမှာအပေါ်ရန်နဲ့မကြည့်တော့ဘဲနဲ့အတွင်းကိုသာမြင်နေသည့်အတွက်ကြောင့်ရသော်ဘုရားလိုပါရာပိဏံတံဖူတိတုနာဣစီခြေတော်လေးနဲ့တော့မထိကျင်ဘူးဆိုတဲ့ဟာမျိုးဖြစ်လာ။ရှင်စရာဖြစ်လာတယ်ဆိုလို့ရှိရင်တော့ရာဂဆာရောကြပြီးနောက်ဆုံးပျောက်သွားမှာဖြစ်တယ်။နှလုံးသွင်းမှများတဲ့အခါကျတော့ဖြစ်လာတဲ့ရာဂဟာအချိန်မရှိတော့ဖြစ်တဲ့အခွင့်အရေးရလည်းနည်းလာတယ်ဖြစ်လာလိုက်အတုဝကမ္မထာနဲ့နှိမ့်လိုက်ဖြစ်လာလိုက်အတုဝကမ္မထာနဲ့စဉ်းစားလိုက်ဆိုရင်သူ့ကိုချိုးနိုင်ပြီလားဖြစ်သွားတော့နောက်ဆုံးမှလုံးဝပျောက်သွားနိုင်တယ်ပေါ့အဲ့ဒါကိုဆိုတာနော်အဲ့ဒီမှာအယောစုကမ္မထာအထုတ်တဲ့ပုဂ္ဂိုလ်တွေဟာလည်းပဲဒါတို့ပဲအတုဝကမ္မထာနဲ့ကာကတာတတိထဲမှာပါတဲ့အလုံးခြုံထားတဲ့တယ်မှာရှင်တစ်ပါးဟာဒီကိုနိုင်ငံမှာအဋ္ဌိကကမ္မထံလို့ဆိုတွေ့ရခန္ဓာကိုယ်ဟာအယိုးတွေနဲ့တိဆောက်ထားတယ်ဆိုတာတကယ်ကြည့်ရင်လည်းတကယ်သိတာပဲအခုခေတ်မှာဆိုရင်တော့ဤပညာတွေကလည်းရှိတယ်လေဒီဣစရိနဲ့ရိုက်ကြည့်လိုက်လို့ရှိရင်အယိုးတွေဟာခန္ဓာကိုယ်ကြီးကမြင်နေရတာပဲအယိုးတွေပဲမြင်ရမှာပဲနော်ကိုယ်ကိုယ်လည်းကြည့်လို့ရတဲ့အနေဒါပဲကိုယ်ကိုယ်ကြည့်လို့မရရင်လည်းအယိုးစုတွေကိုကြည့်လိုက်ရင်ငါလည်းဒီတိုင်းပဲငါခန္ဓာကိုယ်ထဲမှာလည်းဒီတိုင်းပဲရှိတယ်လို့အပေါ်ယံကိုခွာပြီးတော့အတွင်းထီအောင်ကြည့်လိုက်တဲ့အခါမှာအယိုးတွေကြီးပဲမြင်လာနိုင်တယ်လှုပ်ရှားသွားလာနေတဲ့အရာတွေအလုံးကိုအယိုးစုနဲ့ပဲအယိုးစုမြင်နေချဖြစ်သွားပြီးတော့အယိုးလိုပဲမြင်နေတဲ့ skeleton ဆိုတဲ့အယိုးဘုအယိုးရုပ်ကြီးပဲမြင်နေမှာရှိပါမြန်ရဲ့အဲ့လိုဖြစ်လာအဲ့ဒီယဟန်တပါးဟာအယိုးစုကမ္မထံပွားတော့ဘုသူ့ကြည်လိုက်ကြည်လိုက်အယိုးပဲမြင်နေတယ်နောက်ဆုံးမှာအနုရဒပူရကအိမ်သားနဲ့စိတ်ဆိုးပြီးထွက်လာတဲ့အမျိုးသမီးတူနဲ့လမ်းမဆုံးဆုံတော့အဲ့ဒီမျိုးသမီးကအဖော်ရလို့ရညာဆိုပြီးတော့ရဟန်းကိုတွေ့တဲ့အခါမှာပြုံးပြတော့သူ့သွားကိုမြင်လိုက်။အဲ့ဒီသွားလေးရနေပြီးတော့ဆက်ပြီးပါလိမြင်သွားတော့ဆိုအယိုးစုတွေမြင်သွားတာ။နောက်ကသူ့ရဲ့မျိုးသားကနောက်ကလိုက်လာပြီးတော့အရှင်ပြာဒီနာမျိုးသမီးတယောက်သွားတာမတွေ့လိုက်ဘူးလားလို့ဆို။အဲ့ဒီရဟန်းကဘာမေ့ရှိတော့ဆို။နာဝိသန္နမိအဋ္ဌိံဝါပုရိသောဝါအဋ္ဌိဝါပုရိသောဝါဒီတော့ကတော်ဒီနာသွားတာမျိုးသားလားမျိုးသမီးလားငါမသိလိုက်ပါဘူးအယိုးစုကြီးတခုတော့သွားတယ်ဒီနာသွားတာမှန်တယ်အယိုးစုတခုတော့ဒီနာဖြတ်သွားတယ်လို့ပြောအဲ့တော့ကမ္မထာရဲ့အာယုံကြောင့်မို့လို့သူဟာအယိုးစုလိုပဲမြင်လိုက်တော့တာအမျိုးသမီးလိုတော့မသိလိုက်တော့အဲ့ဒီကမ္မထာကလက်ကမရှိဘူးဆိုရင်တွေ့တာမှုဆိုတာဖြစ်လာနိုင်တယ်ပေါ့ဒါကြောင့်မို့လို့မကြမ်းမာတဲ့ပုဂ္ဂိုလ်တွေဟာကိုယ်ခန္ဓာပဲဖြစ်စေကိုယ်နာမှာပြည့်စုံတဲ့ပုဂ္ဂိုလ်တွေရဲ့ခန္ဓာမှာပဲဖြစ်စေအလုံးဟာနှစ်သက်ဖွယ်ရမကောင်းဘူးရှင်စရာအတိဖြစ်တယ်ဆိုတာကိုအချိန်ချင်းထက်ထက်တွေ့တော်မှုတွေပြောက်ကင်းသည့်ထီအောင်နှလုံးသွင်းလိုက်ပါတဲ့အဲ့ဒီနှလုံးသွင်းလို့ရှိရင်တဏှာရာဂကိုဖယ်ခွာပြီးတော့နောက်ဆုံးအသိဉာဏ်တွေတက်သွားပြီးယဟနာထီအောင်ဖြစ်သွားနိုင်ပါတယ်ဒါကမ္မထာတစ်ခုနော်ကမ္မထာတစ်ခုပြီးတော့ဒီကမ္မထာကတွေ့တာမှုဆိုတဲ့ကိုယ့်ကိုယ်တွေ့တာမှုသူများကိုတွေ့တာမှုဆိုတဲ့ပုံမှာအစွမ်းအထက်ဆုံးဆေးတစ်ခွက်ပဲဒါအာနာပါနာလုံနေလို့ရှိရင်ဒါမျိုးဖြစ်ချင်မှဖြစ်မှာအာနာပါနာဆိုတာတမာရီတော့ရာကောင်းရသွားလိမ့်မယ်တခြားကမ္မထာနှလုံးသွင်းနေလေကိုယ်ကိုတွေ့တာမှုသူတော်ဘောမှာတွေ့တာမှုဆိုတဲ့တွေ့တာမှုကိုတိုက်ရိုက်ဖယ်ရှားဖို့ဆိုတာတခါတလေအစွမ်းထက်ချင်မှတက်တယ်ဆေးဆိုတာ
ဟိုအထွေထွေယောဂကုတဲ့ဆေးရှိတယ်စပယ်ရှယ်ကုတဲ့ဆေးရှိတယ်ဒါအဲ့ဒီတွေ့တာမှုကိုယ့်ကိုယ်ကိုတွေ့တာမှုသူတော်တွေ့တာမှုကစပယ်ရှယ်ကုတဲ့ဆေးမျိုးပဲဒီဆေးကိုတောက်လိုက်ဒီတရားကိုနှလုံးသွင်းလိုက်လို့ရှိရင်အဲ့ဒီအကျိုးကျေးဇူးတွေရလာမယ်ပြောတယ်နောက်တစ်ခုကတော့ဘာနှလုံးသွင်းရမလဲဆိုရင်အာဟာရပဋိကူလတင်ညာလို့ကိုစားတဲ့အစာအာဟာရတွေနဲ့ပတ်သက်ပြီးတော့ရှင်စရာတွေကိုတွေးတောကြည့်ပါအစာအာဟာရနဲ့ပတ်သက်ပြီးရုံးမွေးရာတွေကိုတွေးတောပါရသော်ဖြင့်စဉ်းစားကြည့်ရင်ဘာလေးကကောင်းတယ်ဘယ်ဟင်းလေးကကောင်းတယ်ဘယ်သီးနှံလေးကကောင်းတယ်ဆိုပြီးတော့ကောင်းတာပဲတွေးပြီးတော့စားကြတယ်နော်အဲ့လိုစားမယ်ဆိုရင်ရတ္တတဏှာကိုဖယ်ရှားနိုင်မှာမဟုတ်ဘူးဒူရင်ဒီကြိုက်တယ်လို့လည်းဒူရင်ဒီလေးပါစက်သားကြိုက်ရင်လည်းစက်သားလေးနဲ့အဲ့လိုလူတွေဟာကြိုက်လို့စားတဲ့အဆင့်မျိုးရောက်သွားတယ်ရသော်ဘုရားကိုယ်တိုင်ကအစာအာဟာရစားတာဟာခန္ဓာကိုယ်တည်တံ့ပြီးကျန်းမာဖို့စားတယ်ဆိုတဲ့အတွေးကိုတွေးခိုင်းတာပြီသားအဲ့လိုမတွေးဘဲနဲ့ကြိုက်လို့စားတာမျိုးဆိုရင်ရတ္တတဏ္ဏလွှမ်းမိုးလာမှာပဲအဲ့လိုမဖြစ်ရအောင်မကြမ်းမမဖြစ်နေတဲ့အချိန်မှာဆိုလို့ရှိရင်ကိုစားတဲ့အစာအာဟာရရဲ့အနေထားတစ်ခုကိုဆင်ញင်သုံးသပ်ပြီးတော့ကြည့်တယ်ရိုးရိုးလေးပဲရိုးရိုးလေးပဲတွေးကိုစားတော့မဲ့ထမင်းကိုစားလိုက်ပြီးပစတ်သေးထဲလိုက်ပြီးထဲလိုက်တဲ့အချိန်ကစပြီးတော့ပကံထဲမှာရှိတဲ့ထမင်းပါဇက်ထဲရောက်သွားတဲ့ထမင်းဟင်းမတူတော့ဘူးပါဇက်ထဲရောက်သွားပြီးပြန်ထွေးထုတ်ပြီးဘယ်သူမှစားမှာမဟုတ်တော့ပါဇက်ထဲမရောက်ခင်တော့သူများကိုကျွေးလို့ရသေးတယ်ထမင်းပကံတဲ့ကထမင်းဟင်းကျွေးလို့ရကိုပါဇက်ထဲရောက်သွားလိုက်တာနဲ့တပြိုင်နက်ခန္ဓာကိုယ်နဲ့လည်းထိတွေ့လိုက်ရောအတွင်းနဲ့လည်းထိတွေ့လိုက်ရောရွံ့စရာဖြစ်သွားခွေးအံပတ်လိုဖြစ်သွားဘယ်သူမှစားမှာမဟုတ်တော့အဲ့လိုမျိုးဆင်ញင်ရမယ်လို့ဆိုတယ်နော်အဲ့ဒါဆိုလို့ရှိရင်ဩငါစားလိုက်တဲ့အစာအာဟာရလေးဟာအပြင်းမမှန်တာဖွဲ့ဖွဲ့ဝဲရဖွဲ့ဝဲရရမွေ့မွေ့ကြိုင်ကြိုင်လှလှပါပါအခုခေတ်ဆိုလို့ရှိရင်တော့သူကအစာတစ်ခုကိုလှအောင်လည်းလုပ်တယ်မျက်စိပသာရဖြစ်အောင်လှအောင်လည်းပြင်တယ်ပြီးရင်အနံလည်းကောင်းအောင်လုပ်တယ်ပြီးတော့ဝါလိုက်တဲ့အခါမှာတချို့အစားအစာကျွတ်ကျွတ်ပြီးအတန်လေးလည်းကောင်းအောင်လုပ်ထားတယ်။နောက်ရှားပေါ်ရောက်တဲ့အခါအထီးတွေ့လေးလည်းကောင်းအောင်လုပ်ထားတယ်။ဥပမာပူရမယ့်ဟာဆိုကော်ဖီဆိုရင်ပူပူလေး။ရှေးကဲမုံဆိုအေးအေးလေး။ဒါအထီးတွေ့ပဲ။ကောင်းပြင်ဆင်ထားကြတယ်။အရာသာလည်းကောင်းအောင်အဲ့လိုအလုံးချိန်ကြည့်လိုက်မယ်ဆိုရင်စားတဲ့အချိန်မှာရစီရဲ့ပြင်ကွင်းလဲလှတယ်လှအောင်ပြင်ဆင်ထားတယ်အနံ့ကလည်းကောင်းတယ်ရှားဖို့ရောက်တဲ့အခါအပူအေးအထီးတွေ့ရလဲကောင်းတယ်အဲ့မှာရှားကိစ္စမဟုတ်သေးဘူးเนาะအနံ့လေးကလည်းကောင်းတယ်ဟိုအနံ့ကလည်းအနံ့မကောင်းရင်လည်းမရအနံ့လည်းကောင်းတယ်အထီးတွေ့လည်းကောင်းတယ်ရှားရဲ့အရသာမှလည်းကောင်းတယ်ဆိုအဲ့ဒီ၅မျိုးနဲ့ပြည့်စုံတဲ့အစာအာဟာရမျိုးအပြင်းပန်းမှကြတော့ဒီဟာတွေအကုန်လုံးကောင်းနေတယ်။သို့တော်ပါဇက်ထဲရောက်သွားလို့ဘလောက်ပဲရတာကောင်းတာပဲဖြစ်ဖြစ်အဲ့ဒီအစာရဲ့ဒီအရင်ချင်းတစ်ခုကပြတ်သွားတယ်။ရွံ့စရာပဲရောက်သွားတယ်။ဇက်ထဲထည့်လိုက်တယ်ရွံ့စရာဖြစ်သွားတယ်။ဟောအစာတစ်ခုစားတဲ့အခါမှာစဉ်းစားပြီးတော့ကြည့်ကော်ဖီတောက်တယ်ဆိုတော့ကော်ဖီတောက်တယ်ဆိုရင်ကော်ဖီပူလေးတောက်ချင်တဲ့ပုဂ္ဂိုလ်ကအေးနေမကောင်းအဲ့တော့ပူတာအေးတာကိုသိတာပါတော့ဆိုလို့ရှိရင်ဖုတ္တဘယုံကိုသိတဲ့ကာယဝိညာဉ်စိတ်ဖြစ်တာအဲ့ဒီအချိန်မှာဒီအချိန်မှာအရသာမဟုတ်သေးဘူးပူတာအေးတာအဲ့ဖုတ္တဘယုံနဲ့ဆိုင်တယ်နောက်ပထမဆုံးကကော်ဖီအနံ့ကလေးရဲ့မွေးတယ်ဒါနှခေါင်းနဲ့ဆိုင်ရှာနေကိုမဆိုင်သေးဘူးနှာခေါင်းနဲ့ဆိုင်နေအထီးတွေ့ကာယပဒါရနဲ့ဆိုင်နေရှားပေါ်ရောက်တဲ့အခါမှာ
ခါခါကြိုက်တဲ့လူကခါခါလေးချိုချိုလေးကြိုက်တဲ့စိမ့်စိမ့်လေးကြိုက်တဲ့လူကစိမ့်စိမ့်လေးအဲ့ကြတော့မှရှာရဲ့ရတာမျက်စိတို့နားတို့နဲ့မတူအစာစားတာဟောဘာပဲဖြစ်ဖြစ်စက်ထက်ထက်လိုက်တာနဲ့တပြိုင်နက်အနတ်အရင်ရတယ်ပြီးရင်ပူတယ်အေးတယ်မာတယ်ပြော့တယ်ပြီးတဲ့အခါမှဝါလိုက်တော့မှရတာဒီသုံးခုဟာဖြစ်လားသုံးမျိုးခံစားရတယ်အဲ့တော့အနတ်နဲ့ပတ်သက်ပြီးခံစားရတာကြတော့ခန္ဓာပဒါရခန္ဓာဝိညာဉ်လို့ခေါ်တယ်အထီးအတွေ့အပူဝေးနဲ့ပတ်သက်ပြီးခံစားရတာကြတော့ကာယဝိညာဉ်ဖုဒ္ဓဘာဖုဒ္ဓဘာယုံလို့ခေါ်တယ်အရသာအကျမှရှိဝဝိညာဉ်ရတယုံအဲ့ဒီသုံးခုဟာကန္နာယုံဆိုရဲအနံ့ရဲ့ရတယုံဆိုရဲအယတာရဲ့အထိတွေ့ဆိုရဲဖွတ်တတ်ပါရဲ့ဒီသုံးခုပေါင်းသွားတာအဲ့ဒါကြောင့်ဘုရားဆောဘုရားကဒိဋ္ဌိဒိဋ္ဌမတ္တန်တရားထဲမှာမုတေမုတ္တမတ္တန်လို့ဒီသုံးခုကိုဟောတာနော်ပါဇတ်ထဲထည့်လိုက်လို့ရှင်မုတေမုတ္တမတ္တန်ဘာသိရမလဲအနံ့လည်းသိတယ်အထိတွေ့လည်းသိတယ်ယတာလည်းသိတယ်သုံးမျိုးအဲ့သုံးမျိုးဟာစားတိုင်းစားတိုင်းသတိထားကြည့်ဒီသုံးမျိုးတွေ့လေသို့သောအာဟာရပฏิကူလတင်ညာဆိုတာကြတော့ကိုဆန်းလိုက်တဲ့အစာဟာပါဇက်ထဲမရောက်ခင်ထီအောင်တန်ရှင်းနဲ့တည့်ရတယ်ပါဇက်ထဲထည့်လိုက်တာနဲ့တပြိုင်နက်ယွန်းစရာဖြစ်သွားပြီဒါပါဇက်ထဲပဲရှိသေးတဲ့ယွန်းစရာဖြစ်သွားပြီမျိုးချလိုက်လို့ဘိုက်ထဲရောက်သွားပြီအစာကြေကျက်သွားပြီးတဲ့နောက်မှာဆိုလို့ရှိရင်တော့အနန္တကပူဆိုးလာတယ်။စားတော့ကတော့တပြောတပါးကြီးထမင်းဝိုင်းမှစားကြတယ်။အစာကြေသွားလို့အဲ့ဒီအစာအာဟာရတွေရဲ့ပြောင်းလဲမှုနဲ့ခန္ဓာကိုယ်ကထွက်လာပြီဆိုတဲ့အခါကျတော့တွိုင်းလက်ထဲဝင်ပြီးတယောက်သေးပဲ။အဲ့ဒါကိုတွေးခိုင်းတာဖေ။ဒါမဟုတ်ဘူးလားဆိုဟုတ်တယ်။ဒါကကမ္မထမ်းလားဒါကမ္မထမ်းပဲ။နော်အစာအာဟာရဟာပါဇက်ထဲမရောက်ခင်လေးတွင်ကောင်းတာပါလားဟိုဘက်ရောက်သွားတာနဲ့တပြိုင်နက်အကုန်ယွန်းစရာပါလားဆိုတာအာရိပတိကုလတင်ညာဆိုတာအဲ့ဒါပြောနော်အဲ့ဒါထီအောင်တွေးထားလို့ရှိရင်တွေ့တာမှုဆိုတာမရှိတော့အစာအာဟာရနဲ့ပတ်သက်ပြီးတွေ့တာမှုရသတ္တနာဆိုအများကြီးရောနေသွားတယ်စားရတဲ့ကိုကချမဖို့အတွက်စားတယ်အသက်ရှိဖို့အတွက်စားတယ်ခြိုက်လို့စားတာမပါတော့ဘူးတရှိဖို့အတွက်စားတယ်ဆိုရင်အတိတ်ပဲရောက်တယ်။စားလိုက်တဲ့အစာဟာလည်းမမောစရာမရှိဘူး။ဇာတ်ထဲမရောက်ခင်လေးတွေပဲတန်ရှင်းနေ။ဇာတ်ထဲရောက်သွားတဲ့နောက်ကလေးကမတန်ရှင်းတော့။နောက်ဆုံးမှခန္ဓာကိုယ်ထွက်လာ။စားလိုက်တဲ့အစာကနေခွဲရမ်းချပြီးထွက်လာတာ။မျက်စိကထွက်ရင်မျက်ခြေအနေနဲ့ထွက်တယ်။နှာခေါင်းကဆိုရင်နှာခြေအနေနဲ့။နားကနှာပါးခြေအနေနဲ့ထွက်တယ်။ပါးစပ်ကတရွေးအနေနဲ့ထွက်တယ်။အံပတ်အနေနဲ့ထွက်တယ်။နောက်တပြားရည်ကျော်စရာတွေအနေနဲ့ပဲပြန်ထွက်တာစားတော့ကတော့တပြောတပါသွားတော့တယောက်ထဲအဲ့ဒါကြောင့်ဒီအစာအာဟာရဒီလိုလေးပဲတွေးပါဒါတွေးခိုင်းတာကပ္ပထာထုတ်တယ်ဆိုတာမှန်ကန်တဲ့အတွေးနဲ့တွေးတာပဲတွေးတာကိုသမာသင်္ကပ္ပလို့ခေါ်တာဒီမှာတွေးမှသိမှာမတွေးရင်မသိဘူးမတွေးဘဲနေရင်ကောင်းတဲ့ပဲထင်တာလေအဲ့ဒီထီအောင်တွေးကြည့်တာကိုအာဟာရပฏิကုလတင်ညာလို့ခေါ်တယ်ဝိသုရိမေမှာတော့တွေးဖို့တွေးနည်းတွေအများကြီးပြထားတယ်အဲ့တော့တမန်အားဖြင့်ထင်ရှားမယ်ဆိုရင်ခုလောက်တွေးနိုင်ရင်ကိုမဆိုးအာဟာရပฏิကုလတင်ညာဆိုတာကိုစားတဲ့အာဟာရပေါ်မှာပတ္တိစရာယွန်စရာကောင်းတယ်ဆိုတဲ့အမှတ်တင်ညာနဲ့စားပါလို့ဒီလိုပြောတာနော်အဲ့ဒါဆိုရင်အစာအာဟာရပေါ်မှာမေမောရတဏ္ဏရတတဏ္ဏကိုဖယ်ရှားနိုင်ပါတယ်အဓိကကတော့မြတ်စွာဘုရားတရားတော်တွေဟာတဏ္ဏတတ်တဲ့တရားတွေတဏ္ဏအဓိကဖြစ်တယ်တွေ့တော်မှုကိုဖယ်ရဲဟာတွေ့တော်မှုဖယ်မှမုံတိမှုဆိုတာလည်းဖယ်လို့ရတယ်ကြံတဲ့ကိလေသာတွေကိုလည်းဖယ်လို့ရတယ်လူတွေရဲ့တဏ္ဏမှာဒုက္ခအပိဆုံးကဘာလဲဆိုရင်တဏ္ဏပဲတဏှာရဲ့အမြင့်ကဘသူရောဆိုအဝိဇ္ဇာအမှန်မသိတဲ့မြတ်သူခိုင်းနေမှာပဲဒီတဏှာရှင်းတန်းနေမှာ
အဝိဇ္ဇာနဲ့တဏှာကိုအမြစ်လို့ပြောအပြန်လှန်တို့ကအမြစ်ပဲဒီနေရာမှာတဏှာကိုအဝိဇ္ဇာနဲ့တဏှာဆိုရယ်ပရိစ္ဆေသဘုပ္ပတ်မှာဒီတဘာဝတရားနှစ်ခုကိုဖျက်ရှားနိုင်မှာအဲ့ဒီပဲဘဝတစ်ခုကနေတစ်ခုကိုပို့ဆောင်နေတာတဏှာသာလည်းဖြစ်တယ်သို့သောအဝိဇ္ဇာမပါဘူးလားဆိုအဝိဇ္ဇာရဲ့လောကိုင်းဆောင်ရွက်မှုကပါတော့တယ်အဝိဇ္ဇာကအမှမသိအောင်ကာကပေးတာတကယ်အလုံးလုံးနေတာတဏှာအလုပ်တယ်တဏှာအတွက်တာလေအဝိဇ္ဇာကပုံမှန်မမြင်ရအောင်သူကဖုံးပေးတာဖွက်ပေးတယ်ဖုံးပေးတယ်နော်မလားတော့လှတယ်ထင်အောင်အဝိဇ္ဇာမနစ်သက်စရာကောင်းတာကိုနစ်သက်စရာကောင်းတယ်လို့အဝိဇ္ဇာတွေကဖုံးပေးတာဖုံးပေးတော့တဏှာကတွေ့တာပြီးတယ်သူတို့ကပူပေါင်းပြီးဆောင်ရွက်နေကြတာဒါကြောင့်မို့သံတရားလေတယ်ဆိုတဲ့နေရာမှာအဝိဇ္ဇာနဲ့တဏှာဒီနှစ်ခုကအဓိကအဝိဇ္ဇာနိဝရဏာနံတဏှာပံယောစနာနံလို့မြတ်စွာဘုရားတုတ်တန်ဒီမှာဟောအဝိဇ္ဇာဆိုတဲ့သုပိတ်မှုရယ်တဏှာဆိုတဲ့တွေ့တာမှုရယ်ဒီနှစ်ခုနဲ့ပဲသံတရားထဲမှာခီးသွားနေကြရတယ်အဝိဇ္ဇာကကာပေးလိုက်တဏှာကသဘောကျလိုက်အဝိဇ္ဇာကကာပေးလိုက်တဏှာသဘောကျလိုက်နေလူတွေကဒုက္ခအမျိုးမျိုးရောက်နေကြတာလှုပ်ဆောင်နေတာကတော့အဓိကလှုပ်ဆောင်နေတာတော့တဏှာပဲဒါကြောင့်မို့တဏှာကိုသမှုရိယလို့သမှုရိယသစ္စာအဖြစ်ခေါ်တာဒုက္ခသမှုရိယလို့တဏှာကိုခေါ်တာဘဝနတိကဘဝပောနုဘဝိကဘဝတစ်ခုဖြန့်စင်တဲ့အခါမှာလည်းပဲတဏှာအနေဖြန့်စင်သွားတယ်ဆိုတဲ့အဓိပ္ပာယ်ဟောတာ။ဒါကြောင့်မို့ဒီတဏှာကိုဖယ်ရှားဖို့အတွက်ဆင်ញင်သုံးသက်တယ်ဆိုတာအဝိဇ္ဇာကာလို့မရအောင်တွေးတာ။ခန္ဓာကအာဟာရအပေါ်မှာနှစ်သက်စရာမကောင်းဘူးလို့တွေးတာ။အဝိဇ္ဇာကကာလို့မရတော့အတိညာဏ်ကနေပြီးတော့စဉ်းစားတဲ့အတိညာဏ်ကနေပြီးတော့ထိုးဖောက်လိုက်တဲ့အခါလာတယ်လို့မထင်တော့ဘူးကောင်းတယ်လို့မထင်တော့ဘူးအဝိဇ္ဇာကိုညံနေဖယ်လိုက်တဲ့အခါတဏှာကတွေ့တာလို့မရတော့ဘူးဆိုအဝိဇ္ဇာမကရင်သူကမတွေ့တတ်ဘူးမတွေ့တတ်မှာမဟုတ်ဘူးအမှန်သိသွားရင်သူမတွေ့တတ်နိုင်တော့ဘူးဒါကြောင့်မို့လို့အဝိဇ္ဇာရဲ့ကာမှုကိုလည်းဖယ်ရှားပြစ်တယ်တဏှာရဲ့တွေ့တာမှုကိုလည်းဖယ်ရှားပြစ်တယ်ဒီကမ္မထာနေရဲ့ဒီနှလုံးသွင်းမှုရဲ့အကျိုးကျေးဇူးကအဓိကအဲ့ဒါပါတော်အာရနဲ့ပတ်သက်ပြီးတော့ကိုစားတိုင်းစားတိုင်းဒါနေမကောင်းမှအထောက်အမှတော့မဟုတ်ဘူးနေမကောင်းရင်ပို့ပြီးတော့အရေးကြီးတယ်လို့ပြောတာဒီလိုအထောက်နေမကောင်းတဲ့အခါမှာလေဒါကမ္မထမ်းပဲတချို့ကဒီလိုတွေးတာကမ္မထမ်းတော့ထင်မြင်မှထင်မှာကမ္မထမ်းတိုင်းနေဆိုတာသမာဓိလေးရပြီထွက်လေဝင်လေလေးမှတ်ပြီးတော့ဉာဏ်စီလေးမှိတ်ပြီးတော့စိတ်တည်ငြိမ်နေမှကမ္မထမ်းလို့ထင်နေတာအဲ့ဒါသမာဓိအကျင့်စဉ်အခုကဝိပဿနာပညာဒါပို့ရေးချီတိုက်ရိုက်ခုနလိုဟိုကဗရာအယုံနဲ့နေတဲ့အခါတမာရီကောင်းနေရင်တော့ဒေါ်ဝလည်းမပေါ်လာနိုင်ဘူးဒေါ်သလည်းမပေါ်နိုင်ဘူးဒါမှန်တယ်မပေါ်လာနိုင်ဘူးသို့သောတိုက်ရိုက်လောဘကိုဖယ်တာတော့ဒါဖယ်တဏှာကိုတိုက်ရိုက်ဖယ်နေတာတော့တွေ့တာမဲ့ဟာတွေတွေ့တာလို့မရအောင်ဒီလိုနှလုံးသွင်းနဲ့ဖယ်ရှားပြစ်တယ်လက်တွေ့ပို့ပြီးတော့ကြားတယ်ကမ္ဘာထားထုတ်တယ်ဆိုတာတွေးစားတဲ့အခါမှလည်းအဆုံးစားရတယ်လို့ဆေးတောက်တဲ့အခါမှလည်းပဲယောဂလိုက်အဆုံးသောက်ရတယ်လို့ကမ္ဘာထားထုတ်တဲ့အခါမှလည်းပဲကိုယ်စီရိုက်ကိုယ်ခန္ဓာနေထားကြည့်ပြီးတော့အဆုံးနှလုံးသွင်းဖို့လိုအပ်တယ်တခုတည်းမဟုတ်ဘူးအဲ့တော့အခုအတုဝါလို့နှလုံးသွင်းတယ်အစာအာဟာရနဲ့ပတ်သက်ပြီးရွံ့စရာလို့နှလုံးသွင်းတယ်နော်သုံးခုမြောက်ကြတော့ပါတော့အဘလောကီအနာပိရဒသင်လောကကြီးတစ်ခုလုံးဟာပျော်မွေ့စရာမကောင်းဘူးဆိုတာကိုဆင်ញင်သုံးသပ်ဖို့လိုအပ်တယ်အဲ့တော့ပျော်စရာကောင်းတာတွေကြီးတွေးနေမယ်ဆိုလို့ရှိရင်လောကကြီးရဲ့တရားမှုတွေကြီးအတွေးနေမယ်ဆိုရင်ဘာတိုးနေမှာလို့ဆိုပမာရဆိုရဲမီလီယံမှုတွေတိုးနေမယ်
လောကကြီးပေါ်မှာအယုန်ဒီပေါ်မှာတွေ့တာတဲ့စိတ်တွေတိုးလာအဲ့ဒါတွေကိုဖယ်ရှားဖို့အတွက်လောကကြီးမှာပြောစရာမကောင်းဘူးပြောစရာမကောင်းဘူးဆိုတာဘယ်လိုတွေးရမလဲလူတွေကအမှတ်တမဲ့နေလို့ပြောနေကြတာဘာတွေနဲ့တူတုံးဆိုလို့ရှိရင်ကျက်တွေလောင်ထားတဲ့ကျက်ချင်းတွေကကျက်တွေလိုပဲ။လက်သံယုံပို့တဲ့ပို့ထားတဲ့နွားတွေလိုပဲ။ခေါတဲတွေမှာရေကန်နဲ့ထည့်ထားတဲ့ငါးတွေလိုပဲ။မကြခင်ဟင်းအိုးတဲ့ရောင်အောင်မဲ့အနေထားမျိုးတွေဖြစ်တယ်။လူတိုင်းလူတိုင်းဟာမကြခင်သိဆုံးရမယ်ဆိုတာ။အပေချင်းတော့ပြောစရာရှိတော့မလို့နော်။အချိန်မီးသေးနိုင်တယ်ဆိုတာအချိန်မီးယောဂဖြစ်နိုင်တယ်လောကကြီးထဲမှာအချိန်မီးတစ်ခုခုဖြစ်နိုင်တယ်ဆိုတာကိုတကယ်ပြောစရာဆိုတာမရှိဘူးစိုးရိမ်ထိတ်လန့်နေရတဲ့အနေအထားမျိုးပဲရှိတယ်ကိုယ်ခန္ဓာကိုကြည့်မယ်ဆိုတော့သစ္စာဘုရားကခန္ဓာကိုယ်ရထားတာဟာဒုက္ခကြီးရထားတာပါတဲ့လူတွေကတော့တရားတွေကတော့လို့မထင်ဘူးဘဝရထားတာခြားနာဒုက္ခရထားတယ်လို့ထင်တယ်မြတ်စွာဘုရားကအဲ့လိုမဟုတ်ဘူးရှုခန္ဓာကြီးကိုကြီးရတာဒုက္ခရထားတာပဲတဲ့ဟုတ်တယ်လေမျက်စိလေးရထားတာမျက်စိလေးကြည့်ပြီးတော့မျက်စိလေးအုံချပြီးတော့ကြည်ရရှုရပြောရတယ်သို့တော့အဲ့ဒီပြောရတာတခုတည်းလားလို့ဆိုဘယ်ဟုတ်လဲတော့ကြကြမျက်စိနာတာတို့မျက်စိယောဂါတို့မျိုးစုံဖြစ်လာနာနှာခေါင်းခန္ဓာကိုယ်ရှိသမျှဘယ်ရာပဲဖြစ်ဖြစ်ဒီကိုယ်ဒုက္ခပေးတဲ့အရာတွေကြီးပဲသူ့တဘာဝကဓာတ်ကြီးလေးပါအစဉ်ပြေးနေတဲ့အခါမှာကိုယ်ဖြစ်ခြင်းသလိုဖြစ်တယ်လို့လူတွေကထင်နေတယ်အစဉ်မပြေဘူးဆိုတဲ့အချိန်ကြတော့မှနာမဖြစ်ရလေခြင်းဆိုပြီးတော့တောကတွေဖြစ်လာပြန်တကယ်ကတော့ကိုယ့်ရဲ့ဘဝဟာတိချာစဉ်းစားကြည့်လို့ရှိရင်ခြေတလန်းမှားလို့မရတဲ့ခြောက်ကဘာကြီးကိုဖြတ်ကုထားတဲ့ဝလုံးတစ်လုံးနဲ့လှုပ်ထားတဲ့တရားလိုပဲဘယ်မှမကြည့်အားဘူးအဲ့ဒီပုံမှာရှောက်ခြေတလန်းမချော်လိုက်နဲ့ချော်လိုက်တဲ့နဲ့အောက်ကြမယ်အဲ့တော့လောကကြီးမှာပြောစရာဆိုလို့တခုမှမရှိနောက်ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင်ယေရှုဗျာပေးထားတဲ့ဥပမာလေးတစ်ခုရှိတယ်။လူတယောက်ကိုစီခွက်ထဲခွက်ထဲမှာစီးပြီးအပြည့်ထက်ပြည့်ထက်ပြီးတော့အဲ့ဒီခွက်ကိုတဲ့ခိုင်းတယ်။မင်းသွားစီတစ်ဆက်ဖိတ်တာနဲ့မင်းရဲ့ခေါင်းကိုဖြတ်မယ်ဆိုပြီးနောက်ကဓာမိုးလိုက်အဲ့ဒီလူရဲ့အနေအထားကိုစဉ်းစားကြည့်။နောက်ကဒါမိုးထားတယ်။စီတစ်ဆက်မှမဖိတ်စရာဘူးသွားရမှာ။စီတစ်ဆက်ဖိတ်တဲ့နေရာမှာဆက်ပြတ်မှာ။အဲ့တော့အဲ့ဒီလူရဲ့အနေအထားဘယ်လိုနေမလဲစဉ်းစားကြည့်။အဲ့တော့လူတွေရဲ့ဘဝဟာအဲ့တိုင်းပဲဖြစ်နေ။သေမင်းကဒါမိုးထားသလိုပဲ။မင်းတစ်စုံတစ်ခုမမားလိုက်နဲ့မားရင်မင်းသေမယ်ဆိုတာ။ခုခေတ်ဆိုတော့သေမင်းကလူတွေကပိုးတော့ပေါ်နေကိုဗစ်ယောဂါဆိုဖြစ်ပြန်ကြောက်နေကြပြန်ဒါတခုတည်းမဟုတ်ပါဘူးအားရရှိတယ်အဲ့ဒါလို့လောကကြီးမှာအမှားမခံတဲ့ဘဝကြီးမှာရှောက်လန်းနေကြတော့ပြောစရာဆိုတာဘယ်မှာရှိမလဲတစ်ချက်မှားရင်တစ်ခါလဲသွားမှာအဲ့ဒါကြောင့်မို့လို့လောကကြီးရဲ့အနိယများတာကိုနှလုံးသွင်းပြီးသဗ္ဗလောကေအနာပိရတသင်ညာတောကကြီးအားပြောစရာတခုမှမရှိပါလား။အိုခြင်းနာခြင်းသိခြင်းဆိုတဲ့ဆင်းရဲဒုက္ခတွေနဲ့ဒုက္ခရောက်နေတဲ့လောကကြီးပဲလို့ဒါကိုနှလုံးသွင်းခြင်းအားဖြင့်မိလျော့တဲ့ပမာဒတရားကိုဖယ်ရှားနိုင်တယ်ဒါ
ตดีดียาจีสวัทาเลยอภิมาราสุเรตดีดียาเนี่ยกูบอกว่ากูนิทานตัวไหนเนี่ยตดีปูกองลาสีเลยมันไม่มีอันนี้ตัวสีเลยดีดียาคนนั่งด้วยเนี่ยอ่ะพี่แต่เล็กก็ไม่ทันได้คุยน้องก็ไม่ทันได้คุยกับอารมณ์สิตบะติงคาเรตุอานิสานุปติติงคาระสุระยิ่งยิ่งตัวมียาติงคาระสุระลูกจ้าจ้าตัวมียาเลยติงคาระติงคาระสุระเยสีมาเทียนลาเรอายุไม่ผิดผิดนามาจ้างเรตั้งไม่ผิดผิดนักเข้ามาชาวลาเรนามไม่ผิดผิดเลียมาด้วยอะไรราดายุไม่ผิดผิดขณะกูที่เรที่ด้วยสิกูจังสิลูกยาเรยาเรไม่ผิดผิดเจ้าเนี่ยอะไรเจ้าเจ้าเนี่ยอะไรกับพันธุ์ทั่วโลกท่าเลยชิวเดียนันเดียชิวนันเดมาติงคาระเดียริฮะเพียยามะเยรามชิวพิชิลูอารมณ์เบียชิเลยเบียเชมาสงฆ์ตาจามะพิลาบีเรนเอาเบียเชมาสงฆ์ตาเมทาวราสระเบียมาบิชิมูฮุดวะอาบาวะเจ้าได้ใช้ลูกเชลาบีเรนเอามาอาบาวะลงว่าเบี้ยวไปตัวละอันนี้สะอาฮุดวะตัมบอดีเป็นยามาชินีรามฮุเวเนเจ้าได้ใช้ลูกเชลาเลยฮุดวะบดีเวดีเชลาบีเรนเอาเบี้ยวไปตัวเลยเอริลุติงคาราเดียมันเนี่ยเจ้าได้ใช้เพลาเมเพลาบีเพียงกว่าตัวเลยกูขนาดกูมาชีเรยูดีอาเวพีพีนันดีอาเวพีพีกูบอกว่าจะมาชีเรยูนันดีเวพีพีอารมณ์ฮะพีบีเพียงกว่าตัวเลยยาเรจีเวเบียมาทาวราสรามชีบูสรากูมีอะไรนั่งลงด้วยสิ่งนี้นะกูอันนี้สันดูปฏิลอันนี้สั่งลูกพามันมันทัดทัดอันนี้ยันเนชุมยามะตาก็ไม่ทันได้คุยเยเรดวัวหูสิ้นยิ้มสินาชีนี่ได้ก็ไม่ทันได้คุยเอเรลูกมันเยเรดวัวหูสิ้นยิ้มสินาชีนี่เช่นอาพี่ยังคันได้เยเรลูกสิกาเทนี่ได้เทนี่กูเพชรพี่ไหนตัวเลยมันกันติชีตัวไหนเนี่ยปอนะมันกันติชีตัวไหนแต่จะว่าวิบัติหน้าเดียร์เท่าไหร่ก็มาอะไรสั่งลูกชุมายาเรศว่าไอ้เราไม่มีอะไรเลยกูกูกูนั่นลงตัวเองบีรสิ่งนี้ชีกูยกขนาดเลยไม่มีบุสิ่งไม่มีบุนี่ละชีชานี่เรศเรศวันยาเรศสิ่งนี้สิ่งนั้นชีอะไรวะเช่นนี้มั้ยพี่บีเปลี่ยนนี่เลยพี่เปลี่ยนสิ่งนี้ละพี่เรศสิ่งนี้ต้องได้ชีมันนี่เรื่องอะไรงานดียุคเผยในพิงอะไรดียุคเผยลูกมันเส้นยังมันเส้นอะไรลูกเนี่ยอะไรลูกที่มีนี่สิอาชีพอะไรลูกที่มีเรื่องส่วนอัตตังลีดคู่กับเส้นอาชีพกูกระไรจะกับพี่โอเรอัตตังไม่พี่พี่ตุ้มยาจะกับพี่โอเรอัตตังไม่พี่พี่ติชาสุสัยวินาทองจีแต่เช่นนั้นน้าทองน้าไม่พี่พี่ตีลงนั้นน้าทองน้าไม่พี่พี่ชีก็ตั้งนี่ครับเยอะตัวมันน้องก็ตั้งบ่อละเลยเอริบมันไล่ตายานี่ละเนาะสกายเยอะลูกชิ้นเนี่ยชีก็ตั้งนี่ครับเยอะนี่ละน้องก็ตั้งนี่ละเด็ดเด็ดละเลยเออไม่เยอะอุศรลงกุฏิเช้าที่ตั้งจีไรปูเช้าตั้งดูเวยศีกามีอะไรเส้นสวาเลยเปียงลอยนี่เลยน้าหาจ้าอะไรตั้งเปียงลอยแต่ลูกเวนักข่าวก็นั่งชิวอะไรนั่งหาเลี้ยงลอยนี่เลยเลี้ยบอดีเลยอะไรยาต่างเลี้ยงลอยนี่เลยขณะกูบอกมาที่ด้วยที่ด้วยมันเป็นอะไรเลี้ยงลอยนี่เลยพี่บีมพี่ตัวอะไรสุดเลยตัวเนี้ยยศีเนี่ยเส้นยศีกามีอะไรเส้นอายุนั้นพี่ตัวเราไม่รู้มีเนี่ยมีสิ่งอะไรอยู่ตัวบีน้าเนี่ยตั้งตั้งก็จะพี่ตัวเราไม่รู้
နားတွေကလည်းပျောက်သွားတာပဲနားကလည်းပဲပြတ်သွားပြီနှာခေါင်းနဲ့အနတ်ခုနရလိုက်တဲ့နှာခေါင်းမဟုတ်တော့ဘူးဒီအနတ်ပျောက်သွားတာနဲ့ခုနနှာခေါင်းမဟုတ်တော့ဘူးဒါနောက်ထပ်အသိဖြစ်လာတဲ့အရာသာဖြစ်တယ်ခန္ဓာကိုယ်ထိတွေ့မှလည်းပဲဒီတိုင်းပဲအရာသာမှလည်းပဲဒီတိုင်းပဲအဲ့ဒါလို့ရွှေရှားပြောင်းလဲနေတဲ့သဘောတရားတွေကိုဆင်းရဲသုံးသပ်ချင်နေသဗ္ဗသင်္ခါရေသူအနိစ္စ ानु ပတိလို့ခေါ်တယ်ကိုယ်စိတ်လေးဆိုတာပိုထင်ရှားတာပေါ့တွေ့ရအခုစိတ်တစ်မျိုးအကြာရင်စိတ်တစ်မျိုးစိတ်ဟာပြောင်းလဲနေတယ်ဆိုတာမတမ်းမထင်ရှားဘူးအဲ့တော့ဒီကမ္မထံကိုလည်းပဲဆင်ញင်သုံးသပ်ပြီးတော့နေရမယ်ဒါလည်းကမ္မဋ္ဌာန်းတစ်ခုပဲ။နောက်ငါးနံပါတ်ကမ္မဋ္ဌာန်းကြတော့ပါတော့။မရဏတင်ညာခောပနတ္တအစ္ဆတံသူပဋိဒါဟောတိတ။မရဏတင်ညာဆိုတာတရားမဲဆိုတဲ့အမှတ်သား။တရားမဲဆိုတဲ့အမှတ်တင်ညာ။မပြောင်းစင်းတဲ့ကိုယ့်ကိုယ်မသိဘူးလို့မထင်နဲ့လို့တို့ဆိုလို့။တရားမဲတိချင်းတရားဟာလူတိုင်းအဖို့မြဲတယ်လူရဲ့အသက်ဟာအမှန်တမ်းတူတောင်းတယ်အသက်မှန်တယ်များတည်ဆုံးကြီးမှာပဲအဆုံးသတ်တယ်ဆိုတာအဲ့တော့ကိုယ့်ရဲ့တည်ဆုံးမှုသူတော်ရဲ့တည်ဆုံးမှုတိချင်းတရားရဲ့တဘာဝနေမကောင်းနေတဲ့အချိန်မှာပို့ပြီးတော့နှလုံးသွင်းဆင်ခြင်ရဒီလိုနှလုံးသွင်းဆင်ခြင်ခြင်းအပြင်ဘာဖြစ်တုံးဆိုတာဝေကပူဖြစ်လာအသိဉာဏ်နေပူတက်လာအသိဉာဏ်ပူတက်လာသည့်အတွက်ကြောင့်သိခြင်းတရားကိုရင်ဆိုင်ဝန်လာတယ်လို့ဆိုအဲတချို့ကတော့သိခြင်းတရားကိုဆင်ခြင်သုံးသပ်ဆိုရင်ခဏိခေတ်မှာဆိုရင်ဒါအာပိစကားမဟုတ်ဘဲနဲ့ခြောက်တယ်လို့တောင်းထင်ကောင်းထင်လေအမှန်ကတော့အမှန်သိအောင်ကြိုးစားခြင်းသာလည်းဖြစ်တယ်။မှန်သိခြင်းဟာစိတ်ကိုရဲရင်ထက်မြက်စေတယ်ပေါ့။တရားမှဆိုတာကိုသိလာတဲ့ပုဂ္ဂိုလ်တယောက်ဟာကိုယ့်ကိုရဲရင်ထက်မြက်စေတယ်။စိတ်အားတွေတက်လာတယ်။အဲ့တော့သိခြင်းတရားဆိုတာအချိန်မီဖြစ်ပေါ်နိုင်တယ်လို့ကိုယ်ကဆင်ញင်သုံးသပ်ဖို့ဗုဒ္ဓမအရေးကြီးတယ်လို့ဆိုလို့ကိုယ်တဏ္ဍာမှာဆင်ញင်သုံးသပ်နေရမယ်။ယေဆဗျာကဟောတယ်အသက်ဆိုတာလူတွေပြောတဲ့အသက်ဆိုတာအာယုကိုပြောတာ။ကံတရားကဖန်တီးပေးထားတဲ့ရုပ်ဇီဝိတ္တတွေ။နံတရားတွေနဲ့အတူဖြစ်တဲ့နံဇီဝိတ္တတွေ။သူဟာရုပ်တရားနံတရားတွေကိုဆောင်းလျှောက်တဲ့အသက်လို့ခေါ်တဲ့အရာသို့တော့အဲ့ဒီတဘာဝတရားနှစ်ခုလုံးဟာအကြောင်းကြောင့်ဖြစ်လာတာဖြစ်လို့သူတို့ကိုယ်တိုင်ကခိုင်မာမှုမရှိကြဘူးမခိုင်မာဘူးပြည့်ရသူ့ရဲ့တတန်လေးဟာအလုံးကိုတူတော်နေမြတ်စွာဘုရားကဟောထားတယ်ဒီအသက်ဆိုတာလေးရှုပ်စီဝိတ္တနံစီဝိတ္တလို့ဆိုတဲ့တဘာဝတရားလေးဟာဆက်လက်ပြီးတော့ရှင်သန်နေဖို့အတွက်ဘာလို့ရတော့ဘာလို့အတုံးဆိုရင်အတ္တတပတ္တုပ္ပနိဗ္ဗတံပတ္တုပ္ပဖတ်တံပတ္တုဖတ်တံသက်ရှုသွင်းရှုထုတ်အသက်ရှုခြင်းနဲ့ဆက်ဆက်နေတယ်အသက်မရှုတော့ဘူးဆိုရင်တည်သွားနိုင်တယ်အသက်အောင့်ထားရင်လည်းတည်သွားနိုင်တယ်အသက်မရှူနိုင်အောင်လုံးလိုက်ရင်လည်းဒီအသက်ကမရှင်တော့အဲ့တော့အသက်ရှင်နေခြင်းသည်ရှူသွင်းရှူထုတ်လေနဲ့ဆက်ဆက်နေတယ်လို့ပြောတာလေပိတ်အောင်လုံးလိုက်ရင်တည်သွားတာလေဒီတရားအသက်မရှူနိုင်အောင်လုံးလိုက်လို့ရှိရင်တည်သွားရောအဲ့တော့လူရဲ့အသက်ဆိုတာထွက်လေဝင်လေလေးနဲ့ဆက်ဆက်ပြီးတော့နေတယ်နောက်အစာအာဟာရနဲ့ပတ်သက်နေတယ်အစာအာဟာရမဆိုင်နဲ့သိဆုံးသွားနိုင်တယ်ထွက်လေဝင်လေနဲ့ပတ်သက်တဲ့အစာအာဟာရနဲ့ပတ်သက်တယ်အဲ့တော့
Tu ada yang tinggal di dalam sih, tu kunci ni nih dasarnya. Upa mah bangun tu orang tu, pelan ni milih pipi, semi kuat leh pipi, cuan haji. Ari mitau kelih ha, bapa mah yang tinggal di orang tu, misa lebo, misa ye, misa asal ura si le ye, bapa jengah le tu bo, asih jengsa, no, ari mah misa ye. Siye, leye, hari tunggu ye pampu muli ni tu kerja di ni ada. Lepik tu alu sih ni di bia jadi gampang. Bisa kau main leh jadi gampang. Sikan tu ayah leh jadi gampang. Ero tu ye jadi muha. Bisa ye siye, leye, dah pampu ni ada. Ero tu tercium mandi poma jadi ni ada so. Erah di pelajaran itu biasanya di mirau kerja jauh tu. Erah luai luai dah halai, dah shoot tu ni dah aru, sah ahara aru, dah ni dah aru. Di hari bawa mah, siapa di biro ni arah sedih. Erah tu di hari bawa mah, siapa di biro ni arah sedih. Tak kuku, jauh kau dua orang ni, dia dah lihat songsong doh mah, di jalan. Hanya mau, lawai zaman zaman ini. Luria asirin ni dua lagi lusi, ni tiga dua aja. Tukuh karena aku tiada ni, tiga sembilan dua aja lah ini. Atau ane ye lupa aja lah luria. Atau kan ane ye macam ni aja. Apa nama luria tiga mui de, tu tiga mui longkat de. Kau bini dua lusi negatif sih tuan, positif sih tuan ni kaya apa? Tiada ni apa ni? Ero. Tiada hajau ni ya, lomnya alu. Timiya sedar dia, lomnya ada elu, ya sabja hora. Nahi no tingkran, tina mahatini na mesuna, mahatina. Tu ya sedar kami ada dia, tak keliru pime, pime lene dia, lomnya ni de. Tiwu cawang dia, lomnya ada elu biar. Cuba pim biar tade kajaro. Tetang kau ini leh tiba, kau kau ini leh tiba, tetang leh kau ne, kau ne kau ne, nabi ulung kau nu leh ti nai ne, makau ni kau leh asir ne ti nai ne, ti je dia lima usubiro, kau biar, no, tetang kau nu ti je, kau kau nu ti je, tetang ne kau nabi ulung kau nu ti je, asir ne ti je, ubi siri kau kau nu, oh. Tiada jauh ni apa ni? Adi esirin suatu mai di upis siri kah suatu mai bapa orang yoga ni lepa. Yoga perlu tiada lewe dah esirin tu ham juga. Yoga sih bi tiada. Kini ke suye bapa ni mara orang nampak siapa si dua bini. Tiada ni luri. Kupi yoga ni tiada ni luri. Kebawa masuk neerah mau ni. Tadi ya, terus ini silu di jarak mau bu yoga ne, tuh biro. Makanan itu di dua jam aja, di dua jam. Eh lu, duri ya dah ha. Ani eri wanya ni deh, ni thamiu. Seni dongna jira uwe, marana dinya khoban ada isatan. Tupati dah, fadi. Tiada ini sura mati nyawa kumatawa. Ini tajanya nyawa, bahaju siro, datu ini bahaju siro. Bumi melayu ni de, tadi kau lah de, jual. Luar nunggu sumi nali. Kau kumade uteh bi lojian lome. Lojian asa bari lodo, aku turu lodo nyawa. Kau nak lodo ane ne be, no? Lojian lome sa. Makau ni berapa lojian ada dua, berapa dua berapa sih? Makau ni berapa? Papa tu main ramadhan menolong sekali. Lusi gua makau ni berapa piora? Ada lusi lah. Ada yang di kementerian ngamiu, biasa biasa biar, biar cewa biar biar macam ni. Permak kementerian ngah, ku kena ku tuduh kena ku ye, macam macam. Yang semua surah ku cengin tata tuiba. Tak kemasan atau tak? No,
เจนี่สิ้นตาวะบลาวที่เอาสิ้นตาวะตู้บอมาเลยตัวดำมุมไม่ใช่เอาโก้ขันอะไรก็บอมาเลยตัวดำมุมไม่ใช่เอาตัวดำเลยสุดแต่หน้าพิจารณาที่เอาตุยสิ้นตาเจนี่ทัดทัดจีตบ่าวว่าได้จีแล้วกูอนุปัติลูกคอเลยอนุสระแต่แกสิ้นมันได้ตัวโมทัดทัดปฏิสัญญาเนจีละ มันเดินเดือดสุดแรงเนี่ยเจนี่ทัดทัดจีเลยเอ้าเวก็ไม่ท้าทุกเดือดหรือเปล่าเนาะแล้วเด็กคือว่าอาหารไปดีกูแล้วตีนยาเลยกูสาเร่สาหะละแต่สาเร่ใช่มาเส้นนะยาตัวนี้สามมาตีอะไรอะไรสีดาวรอสาเร่ใช่มาเลยไหมเชื่อใจว่ากูนั่งดูมีรสสาระตัดจะหนาวเพล่าระกะ คนนั้นก็กูกายว่ามาเปิดอะไรจะหนาวเพล่าแล้วจะหนาวก็เลยวิวสูงด้วยละตัวแต่นี่ยามาด้วยยังแต่นี่ยาด้วยเขาจะมองนะจะหนาวสุดละก็เปลี่ยนตัวละเลยอุบมาเด็กคือเปลี่ยนไหมกว่าโมรามยันเนี่ยกายจะดีเวทาร์ปัจจันลุลุเอริกายยังไงเนี่ยปรมาดีกายอยู่จะตั้งตาเนี่ยนี่ละไอ้เช่นว่า ก้ามาจะคูบเช่นมาตุโซยเองช้างทุเรศก็จะรู้ก้าบอมาอาลีอาเปียตัวนี้รู้ก้าอยากเรื่องกุยดูจีบอมาเยาว์ตัวแต่น่าอาลีเยาว์ตัวกุยดูจีเปียวมาสู้ตัวไอ้เจ้าไอ้กุยอาช่วยไว้ไล่เดือดช่วยเปียวมาสู้ตัวไปกุยไม่ใช่รู้ไอ้เจ้าช่วยไอ้ยันนี่จะคูบไว้ไล่ไอ้ตัวไว้ตัวนี้จะเปียวเปียวตัวแต่ดามูดีกูไปเนี่ยหาจะคูบมาเปียวตัว ครูบอกมาเชื่อดีบอกว่าเปียดเปียดว่าลู่เล่ทูดูเว้ยกูเกี่ยวกับปูรอมยาดีคนเดียวเนี่ยด้วยอะไรที่เดียวเนี่ยด้วยอะไรด้วยอะไรเช่นจะด้วยนี่ปีอะไรเปียไม่สมด้วยเปียเราเดียวด้วยตัวเปียเราเดียวเนี่ยเปียเปียเนาะเราเดียวด้วยเปียเว้ยมาตัวด้วยละรู้สาวละไม่ได้มาเทียนชาเลยบอกเนาะแล้วด้วยแต่นายจะบอกดีอะฮะตัวก็ ตัดจระพินันดีนี่ทำไมเสียจะมาหอดระไม่ได้มาตัวว่าจะตัดจระพินันดีนี่หูตัวอะไรดีตัวอะไรหูยาวอะไรดียาวอะไรตู้เนตเตอร์ได้ยังยังอยู่ไหมเดี๋ยวสิอาเมียนอะไรเนี่ยเสียงอายุโมอาตันจ้าลูกใจเอเล่ตามโมอันนั้นลีใจเอเล่ตามโมอายาตาโมใจยาตาโมตัวเปียวเปียวมีรถด้วยนี่ละตัวตัวนี้ละเว้ยยาวจะคู่กับพี่ที่คู่พี่เปียวเนี่ย เอ้าเราจะมาดูที่จันทร์นี่เปล่าแก่เอาชูซาอัตวาราพิเศษปอแล้วก็ยี่ยี่เปล่าจะมาเข้าหน้ากูเลยไหมเส้นยันเส้นตาไหมเต็งคาราดิอารีเอ็มเมียเรตวอริกูเลยเจนินทัตส์เส้นยันตงตายไหมเราสมาเพราะว่ามาติดเส้นยันเนี่ยส่งตายเลยสุดที่จันทร์ที่เอาเลยไหมกูยินเนี่ยนั่งลงในมาเมียนะแต่ที่เนี่ยเส้นยันตงตายเนี่ยไหมสัก ที่ก็ไม่ทั้งงามอยู่พี่อาคนขี้ละน้ำเชื่อวิโรเอ้ยอะไรเนี่ยลูกมาเชื่อลูกเอ้ยอะไรมาเล่นในวิสัยที่งามอยู่เนี่ยก็ไม่ทั้งงามอยู่ทุกยุคสมัยวิโรชัวร์เลยเอ้ยลูกชัวร์ลูกสิที่ปุ๊กว่าไม่ตีกันมาเลยไม่ตัวยานับเชื่อตัวไหนมาเลยที่อารุยาตัวไหนมาเลยยาสบายเลยลูกคนละน่าสิรัติว่าเลยไม่จ้าเกี่ยมมาเว้ มาจ้าเกี่ยมมาเว้กิลิดาอาดวารีเก่งกว่าเลยยานับเช่นไหนมาเลยสบเราอาปีธาลมีสบอย่างที่กำลังอากูริกูจูซาอัตโตเลมัสุยไม่ตีกันไม่ยานับเช่นตัวไหนมาเลยแต่เจ้าที่ตัวดังนี่ฮะคิลานะยานี่กูตีดังหอเร่ตกเชื่อมันจะมาดูมีอะไรลงด้วยแต่ยาสุรากูมาด่านนายอยู่จับปีเร่ขามา ยาโบราณสมัยใดก็ไม่ทันเราสูดีมาอดีตเนี่ยเส้นยันสัญญาจะไม่ผิดเองแต่ยังว่าเส้นยันต้องได้เชื่อพิมพ์มันก็เนี่ยอดีตมีเดียวยาสินในเนื้อลูกกุศิกุศิมาตาบีโรทุเรศวิหะก็ไม่ทันเรากูดิฉันบอกมาที่เราเส้นยันต้องได้เชื่อพิมพ์พิโรจามาผิดเองลูกแต่ที่ท้าวิจูซาอาทุนในยาวาสิกงดี